မင်္ဂလာပါရှင်။ကရင်ပြည်နယ်အတွင်းစစ်ကောင်စီရဲ့ဥက္ကဋ္ဌခြေကုပ်စခန်းကိုကရင်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ဖို့စ조사နေပြီးစစ်ကောင်စီကလေကြောင်းအားအပြင်ထံသုံးကခုခံကောက်ွယ်ခဲ့ပါတယ်။မြောင်လေးပင်ခရိုင်ကစစ်ပေးရှောင်တပေါင်းခွဲကျော်အတွက်အဖက်ဖက်ကလိုအပ်ချက်တွေရှိနေပါတယ်။ထိုင်းလက်ဝဲပြန်ပွဲမှာအနိုင်ရထားတဲ့ကရင်နီလက်ဝဲမယ်ခါတိုင်းမြန်မာအလံနဲ့အောင်ပွဲခံရကနေဒီတစ်ခါမှာတော့ကရင်နီအလံနဲ့အောင်ပွဲခံခဲ့ပါတယ်။ဝေါ်လီဒေတာဥက္ကဋ္ဌစစ်ကောင်စီစစ်စင်ရေးခြေကုပ်စခန်းကိုဇွန်လ26ရက်နေ့မနက်ပိုင်းကစပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNTO ပူးပေါင်းတပ်ဖွဲ့တွေကတိုက်ရောက်သိမ်းပိုက်ဖို့စ조사နေပြီးလက်ရှိမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။ဥက္ကဋ္ဌစစ်ကောင်စီစစ်စင်ရေးခြေကုပ်စခန်းဟာမြဝတီတိတ်ဘောဘဝေါ်လီမြို့တဲ့အဝင်မူလအီစုကလီလမ်းပိုင်းထိတ်လန်းဆုံနေရာမှာတည်ရှိပါတယ်။ခန်းစစ်နဲ့နေချာစစ်ဗျူဟာလက်အောက်ခံအခြေချစစ်စခန်းတစ်ခုဖြစ်ပြီး KNU တပ်မ6နဲ့မြေအတွင်း KNR KNDO တပ်ဖွဲ့တွေတိုက်ခိုက်မှုကိုခံခဲ့ရတဲ့6ခုမြောက်စစ်စခန်းဖြစ်တယ်လို့သိရပါတယ်။လက်တလုံးမှာတော့စစ်ကောင်စီတပ်ကစခန်းကိုဆုတ်သွားပြီဖြစ်ပေမဲ့အနီးနားဝန်းကျင်မှာတပ်ဆုပ်ထွက်ပြေးနေတဲ့စစ်ကောင်စီတပ်တွေနဲ့ KNR KNDO ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့လည်းသိရပါတယ်။နောက်ဆုံးရရှိထားတဲ့သတင်းအရ KNL နဲ့ KNTO ပူးပေါင်းတပ်ဖွဲ့က3ယောက်ကြာဆုံးပြီး10ယောက်ဒဏ်ရာရရှိထားသလိုစစ်ကောင်စီဘက်ကအယောက်40နီးပါးကြာဆုံးနိုင်တယ်လို့ KNTO အထူးကွန်မန်ဒိုတပ်ရင်းမူဒုဗိုလ်မှူးကြီးစောစလုံးကဥက္ကဋ္ဌစစ်ကောင်စီစခန်းပိုက်ပွဲအခြေအနေနဲ့ပတ်သက်ပြီး KNC ကိုပြောပါရယ်အဲ့ဒီပြင်စစ်ကောင်စီစခန်းကုန်းတွေဖြစ်တဲ့စစ်ကောင်စီဝေါ်လီဗျူဟာကုန်းနဲ့ထီးတဲလဲလက်နက်ကြီးကုန်းတွေကနေလက်နက်ကြီးပစ်ခတ်တာတွေလှုပ်ဆောင်နေစေဖြစ်ပါတယ်။ပြီးခဲ့တဲ့မေလ18ရက်နေ့ကလည်းထိုင်းမြန်မာနယ်စပ်မြဝတီတောင်ဖက်သိဘောဘူစစ်ကောင်စီတပ်စခန်းကို KNL KNDO ပူးပေါင်းတပ်တွေကသိမ်းပိုက်ခဲ့ပြီးစစ်သုံးပန်း6ယောက်ကိုဖမ်းဆီးရမိခဲ့ပါသေးတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU တမဟာတုံးညောင်လေးပင်ခရိုင်အတွင်းကစစ်ဘေးရှောင်16,000ကျော်အတွက်နေထိုင်စားတောက်ရည်အပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့ညောင်လေးပင်ခရိုင်ဒေသခံတွေနဲ့ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူတွေကပြောပါရယ်ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်အတွင်းကစစ်ဘေးရှောင်ဒေသခံတွေဖြစ်ပြီး KNU နဲ့စစ်ကောင်စီတပ်တို့အကြမ်းကတိုက်ပွဲတွေကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ခြေရွာပေါင်း30ကဒေသခံတွေဖြစ်တယ်လို့ပြောပါရယ်စစ်ပေးရှောင်တွေအတွက်နေထိုင်စားတောက်ရည်အပြင်ဇက်မာရေးဆိုင်ရာဆောင်ရှောက်မှုတွေလည်းများစွာလိုအပ်နေတယ်လို့ဆိုပါရယ်စစ်ပေးရှောင်တွေထဲမှာကလေးတူငယ်တွေတက်ကြီးရွယ်အိုးတွေမွေးကင်းစကလေးတူငယ်တွေနဲ့ကိုဝင်ဆောင်မိခင်တွေပါဝင်တယ်လို့သိရပါရယ်လက်ရှိမှာစစ်ပေးရှောင်တွေစစ်ပေးလို့ရတောတောင်တွေထဲနေထိုင်နေကြရပြီးမိုးတွင်းကာလဖြစ်တဲ့အတွက်နေရာထိုင်ခင်းမလုံမချုံတွေနဲ့နာမကျန်းဖြစ်မှုတွေကိုလည်းကြုံတွေ့နေကြရတယ်လို့ညောင်လေးပင်ခရိုင်အတွင်းကစစ်ပေးရှောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။လက်ရှိမှာနေထိုင်စားတောက်ရေးကျန်းမာရေးစောင့်ရှောက်မှုတွေတာမကပဲအဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။စကိုင်းတိုင်းဒေသကြီးရင်းမပင်ခရံဆလင်းကြီးမြို့နယ်ရှိဖောင်းကတကြီးရွာမှာလက်ထိတ်ခတ်လျက်အသက်ခံထားရတဲ့အမျိုးသားတယောက်အလောင်းတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇွန်လ28ရက်နေ့ကစစ်ကောင်စီတပ်တွေတတ်ထားတဲ့ဆိုတဲ့လက်ထိတ်ခတ်လျက်သားအသက်30အရွယ်အမျိုးသားတဦးရဲ့အလောင်းကိုတွေ့ရှိခဲ့ရတာဖြစ်တယ်လို့အသက်40အရွယ်ဖောင်းကတရွာသားတယောက်ကပြောပါတယ်။အသက်ခံရသူဖောင်းကတရွာသားကကိုဆိုင်မျက်စိုးဖြစ်ပြီးဇနီးတယ်နဲ့အတူသားတယောက်နဲ့တမီးတယောက်ခြံခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ဖွဲ့ဝင်တွေကဇွန်လ25ရက်နေ့ကတုံချေးရွာမှာလဲအသက်20အရွယ်လူငယ်နေရောက်ကိုတတ်ထားခဲ့ပြီးနေအိမ်ခုနှစ်လုံးကိုလည်းမိတယ်ရှို့ခဲ့ကြသေးတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။အဲ့လူငယ်နေရောက်ရဲ့ရုပ်အလောင်းတွေကိုတုံချေးရွာရှိခြုံတစ်ခုထဲမှာရှာတွေ့ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကတတ်ထားခဲ့တာဖြစ်တယ်လို့ဒေသခံတွေကအတိပြုပြောဆိုပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်ပတောင်းတောင်ဂျင်းနီစီမံကိန်းဝန်ပောင်ဝင်းထဲကထွက်လာတာဖြစ်ပြီးတုံရွာဖောင်းကတာဇီတော်စေတဲဝက်မဲကံတော်ကြီးရွာတွေထဲဝင်းရောက်လာတာကြောင့်ရွာသားတွေကဘေးလွတ်တဲ့နေရာတွေကိုထွက်ပြေးတင်းရှောင်နေရတယ်လို့သိရပါရယ်ဇူလ23ရက်နေ့တုန်းကလည်းဝန်ပောင်ကုမ္ပဏီထဲကထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့က
Mojo Pien Miao Chiwa Ga Yua Ta Na U Gu Tap Chia Twa Bi Ne Eng Alou Neya Cho Gu Le Bishu Twa Khe Ba Ti De. Sula Tongsen Yen Ne Mena Pai Ma Thai Nesa Gu Sikang Siye Leyen Da Si Pia Cho La Bi Ye Nao Thai Piyen Li Ta Ga Fsa Chao Leyen Na Si Ne Kien Le Pian Tan Khe De Lu Thai Piyen Li Ta Ga Thao Pian Chinya Khe Ba Re. Tiny by net a drain, Jujo, when you care on a better be, Nima sit a yet, later a chigiga, tie a soya down when she do rego, down by Kedelo, Bangkok post the ding up, popyard habare. Time being Dumbador, Bioy so quen she do, later Bochoji, Preparason, Jai Dia, silly in the Z, Tiny gun, lay by net a drinko, so la don't say your name, Manet Saturnai Joma, Nessashi, Tayenda Lumusu, Topodigo. ไตไข่บีไตไข่ยันพบพระมิวเนเทโกจูจ่องวินยอกบีเยนาวริดากะนี่เปี่ยวกွယ်ตวาเคเดลุทุบเปลี่ยนจัญญาทาบาเรสกังซีเยไตไข่เยยะหะยินตะซีโกเลเนซะอะนียีมัยงาไมค์คันอกวามาตุ้ยชิเคเดลุทุบเปลี่ยนจัญญาฉะเทมาพอปะทาบาเรไทเมมาเนซะอะนีสกังซีเย ဥက္ကဋ္ဌစခန်းကုန်းကိုကရင်အမျိုးသားလူမျိုးရေးတမတော်ကရင်ရည်နဲ့ပူပေါင်းတက်တွေကရက်သက်တပတ်အနီးပါတိုက်ခိုက်ခဲ့ကြတာဖြစ်ပြီးမြန်မာစစ်ကောင်စီကဒေသအင်အားအလုံးအရင်းနဲ့ခုခံတိုက်ခိုက်နေတာဖြစ်ပါတယ်။ထိုင်းလက်ဝဲပြိုင်ပွဲမှွေထိုင်းမှာအနိုင်ရရှိခဲ့တဲ့ကရင်တိုင်းရင်းတူလက်ဝဲမေကကရင်နီအလန်တော်နဲ့စင်ပေါ်မှာအောင်ပွဲခံခဲ့ပါတယ်။ ကရင်နီပြည်နယ်ကရင်တူလက်ဝဲမဲ့ဖရိုနီကာဟာဇွန်လ24ရက်နေ့ကထိုင်းလက်ဝဲပြိုင်ပွဲမွေထိုင်းမှာပွဲပေါင်း90အနိုင်ကစားထားတဲ့ထိုင်းနိုင်ငံတူတို့ဒုတိယအချိန်မှာအလဲထိုးအနိုင်ရယူခဲ့ပါတယ်။အောင်ပွဲခံချိန်မှာတော့ကရင်နီအမျိုးသားအလန်တော်ကိုကင်မြောက်ပြီးအောင်ပွဲခံခဲ့ပါတယ်။အရင်ကတူမဟာအနိုင်ပွဲတွေမှာမြန်မာနိုင်ငံအလန်တော်ကိုကင်ဆောင်ပြီးအောင်ပွဲခံခဲ့ပေမဲ့လက်ရ
ကင်းနီအမျိုးသားအလံတော်ကိုကန်ဆောင်ရတာဖြစ်တယ်လို့လည်းပြောပါတယ်။ဒါအပြင်တွေးခွဲစကားတွေကိုတူမအနေနဲ့ဂယုဆိုင်မှာမဟုတ်ပဲကင်းနီနဲ့အတူရက်တီသွားမှာဖြစ်တယ်လို့ဆိုပါတယ်။အာကျွန်တော်တို့လူမျိုးတစ်ခုရှိနေပါတယ်ဆိုတာကိုလူပိုပြီးသိချင်တာပေါ့နော်။အဲ့ဒါကြောင့်လို့ကျွန်တော်ဒီတရားပြီးခွဲတဲ့ဟာတွေရောဒီအတွက်ကျွန်တော်ပြီးခွဲတဲ့ဟာလည်းရှိတယ်ပြီးမခွဲတဲ့တော့အဲ့ဒီလန်ကန်လို့တကယ်အရင်ကြည့်ပြင်တဲ့ကိုလာကြရလို့တကယ်အဲ့ဒါလည်းကျိမတ်တော့နော်ဆိုတော့ဘလိုပဲကြည့်ကျွန်တော်တင်ရသူခဲလည်းကျွန်တော်ဒီမဆိုင်ကျွန်တော်ဒီကျွန်တော်မြေရရပြည်နေပါတယ်လို့ဟုတ်ကင်းနီစစ်ပေးဆောင်တွေကိုစိတ်သက်မချဖို့နဲ့ညှော်မှန်းထားတဲ့ရီမန်းချက်တွေကိုအနိုင်ရယူဖို့ဇွဲမလျှော့ပဲအဆုံးထိသွားကြဖို့တိုက်တွန်းတောင်းဆိုထားပါတယ်။သူမအနေနဲ့လည်းတန်နိုင်တဲ့ဖက်ကနေပန့်ဖို့တွားမယ်အပြင်ကင်းနီပြည်အတွက်ဆက်လက်ပြီးကုန်ဆောင်နိုင်အောင်ကြိုးပမ်းတွားမယ်လို့ပြောပါတယ်။ဗရိုနီကာဟာလက်ရှိအချိန်ထိပွဲပေါင်း30ကြိုကစားခဲ့ပြီးကစားခဲ့တဲ့ပွဲအတွင်းရှုံးပွဲ2ပွဲ၊တရေပွဲ18ပွဲရှိတယ်လို့သိရပါတယ်။လာမယ့်စက်တင်ဘာလအတွင်းမှာလည်းထိုင်းလက်ဝိတ်မွေထိုင်းခပတ်ပြိုင်ပွဲကစားတွားဖို့ရှိတယ်လို့ဆိုပါတယ်။ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကရင်အမျိုးသားစီယုံ KNU တမဟာတုံးနေမြေညောင်လေးပင်ခရံအတွင်းကိုစစ်ကောင်စီတပ်ကတပ်အင်အားပုံမှုဖြစ်တင်လာတဲ့အတွက်ဇွန်လအတွင်း KNU နဲ့စစ်ကောင်စီတပ်တို့အကြားနေ့တိုင်းညီပါတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းကိုအမေရတင်ဆက်ပေးထားပါတယ်။စစ်ကောင်စီတပ်ကညောင်လေးပင်ခရံအတွင်းမှာရှိတဲ့ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်တွေကိုတပ်အင်အားပုံမှုဖြစ်တင်းလာတဲ့အတွက်အခုလအတွင်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတာလို့ညောင်လေးပင်ခရံကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူကပြောပါတယ်။အခုကျွန်တော်တို့ဒီဘက်ဒေသဒီညောင်လေးပင်ခရံလုံးကြောက်ကြီးရှင်ရှင်ဒီကဲချမ်းလေးမှာတော့စည်ရင်တင်းမှမျိုးတွေတော့ပြင်းရလာတယ်။ဒါတော့သူတို့ကလည်းစစ်ကောင်စီရဲ့စစ်အားတိုးတက်မှုပေါ်မှာတော့နေ့စဉ်နဲ့များပုံများလာတဲ့အခါကျတော့ဒီဇွန်လဇွန်လအတက်မှာတော့ပို့ပြီးတော့တိုက်ပွဲပြင်းထန်မှုတွေတော့ပိုဒီဘက်ချမ်းမှာခဏဖြစ်တယ်ပေါ့နေ့တိုင်းလိုတော့ဒီလက်နက်ကြီးတန်တွေနှစ်ဖက်ပြစ်ခတ်မှုတွေတိုက်ပွဲပြင်းထန်မှုတွေဒါတွေတော့ရှိတာပဲ
ยังเลี้ยงแข่งเนี่ยก็สกังสีจักรก็เสียงอาพีเต้นลาลาจ้าวไต้หวันรีบเปลี่ยนทันลาลาลูกสุจ้าบารีที่เสียบริบกับจวนมารอเดี๋ยวถ้ากันเวก้าเสียบลุยากูเต็งเช้าหนีจ้าบีสาวเนี่ยเอพยันจะช้าตัวแค่แค่มิวเนี่ยเลยจงดุยหนีจ้าเรลูอากูนี่เป็นเนื้อดูริกาเปียวบารีเขียนอยู่จำหาตัวยังเลี้ยงแข่งเจ้ามาไต้หวันเปลี่ยนทันสวาพี่ป้อนในเดือดจะช้าเขียนอยู่แล้วเอาแข่งจำหาดีดีมาเลย สกังสีจะประกาศเอ็นอาร์พีเต็นลานีราจาวไต้หวันในไร่สุดลุ่ยพี่ป้อนในบารีและเช่นนี้ทายาสกังสีจะกัดจะเอ็นอาร์พีเต็มมือในจู่เสียเอชิงบ้านยันลาเรจัวเกียนอยู่จำหาตัวยังเลี้ยงแข่งเทมาไต้หวันรีบเปลี่ยนทันลานในเดือดลุยังเลี้ยงแข่งกินลูกมือเยียบเพื่อการสูบบารีจุดนั้นดีก็เช่ามากูนับไปดีวันเสาร์วันเสาร์ช่างเสาร์กูอารมณ์ไม่ได้ลุยไต้หวันดิ เนี่ยเป็นทางลาเรนี่ท่าสิเดกันจ้าเสียอะไรท่าตัวลาเรที่แบบมองว่าในรูปจะกี่ก็ลาเรเสียอะไรตัวเชิดอะไรที่สิบลูจำเป็นอะไรก็เป็นในรูปที่แบบจังหวะที่แบบนั่งกันก็ยังในจังหวะที่แบบตัวลาเรเช่นเออเสียตัวเชิดมือเดียร์สิลาเรกันจ้าตัวตรงใจยังตรงใจจิลาเรกันจ้าตัวลงว่าแบบตัวน้องชอบมาไม่เอาเรื่องนี้ท่าวะเนาะที่แบบที่เดาตัว กูน่าจะดูชอบปีก็สิ่งเอกปูก็ชอบตัวแม่เนี่ยถ้ายอดตัวแม่เนี่ยถ้าไม่ใช่เป็นปูก็เต็มมาแล้วบุเนี่ยถ้าใช่เด็ดณท่านนั้นจะกูเนี่ยฟีไว้แล้วแต่ยังไม่มาสิจักรอาณาติบรีนเอาแต่ยังได้ปีนี้รีเทมาอาณาติมุกุสันเจเน่แต่นั้นแล้วนักการเพื่อจีรีเนี่ยสิ่งสิ่งจะดูจ้าสิ่งเต็มมาบุรีเนี่ยดูแต่บัวรีเลี้ยงแทนสวาพี่ป๋าลากี้บารีแต่บัวรีก็แต่นั้นปีนี้รีเทมาเต็มกับเบ แต่ในที่ตาจีรุยมาบ้าอาณาเต็มกุศลเจเนลูกชาวมูริกันในปอบเอาลากเกเรอเมื่อตอนยินยุยสุยาเอ็นยูจิกาเพื่อซีเปทาร์เรปิตุกาเกวีจะเพื่อบีดีเอฟด้วยเนี่ยเสกังสีจะดูจามาเลพี่ป้อนในรากาที่เนี่ยเชิงที่พี่ป่าเรื่องอาศัยสิ่งโอ้จิชูอาเป็นในเรื่องมีบาบิดูบ้าส่วนหลังจำเนี่ยจับภาษาเช่นนอตบัดดิลูเชม่าสามยูจิชูจับผู้ใดโดยยันที่เดบัสสิ่งโอ้ยันน่าคุ้นอยู่บ้าเช่น